တစီနေမျိုးနယ်လေးမှာမွေးဖွားလာခဲ့တဲ့ကျွန်တော်အတွက်တော့စပိန်နဲ့ပတ်သက်ပြီးအမှတ်တရတွေများစွာရှိခဲ့ပါတယ်။ကျွန်တော်တို့လို1990နောက်ပိုင်းမြန်မာစစ်မှုကြီးတဲ့မိသားစုဘဝမှာကြီးနေလာတဲ့ကလေးတွေအတွက်ကကိုယ်ပိုင်စပိန်တစီရှိဖို့ဆိုတာရည်ရွယ်ခဲ့ပါတယ်။အဆင်ပြေတဲ့တင်ချင်းတွေကလမ်းမတွေကနေအဆင်ပြေစွာစပိန်လေးနဲ့ချောင်းသွားနေတဲ့အချိန်ကျွန်တော်နဲ့ဘဝတူငယ်ချင်းတစုကတော့ချက်ွက်တဲကနေချောင်းကိုရောင်းအတူဆုံးနဲ့အမြဲဆုံးလမ်းကိုရွေးပြီးအင်ဂျိုအင်ဂျာဘုံကြီးချောင်းကျဘုံကြီးချောင်းကျဖြတ်ပြီးသွားရပါတယ်။ကိုနဲ့ရွယ်တူငယ်ချင်းတွေစပိန်စီတာမြေအရင်စီချင်းခဲ့တာငယ်ချင်းကသူ့ရဲ့စပိန်ကိုခန္ဓာပေးစီဖို့အတွက်ငယ်ချင်းရဲ့အိသာတွေကိုသူ့အစာရေးပေးခဲ့ရဖို့တလို့ချောင်းအပြင်ငယ်ချင်းရဲ့လက်ကိုလည်းကိုပြီးပြေးပေးခဲ့ရဖို့စပိန်နဲ့ပတ်သက်ရင်မတရားတွေကများကြီးပါမယ်။လက်ကွက်ထဲမှာဆိုစပိန်94လေးရှိတဲ့ကြားတနားကြီးကိုငွေကျက်200ဝန်းကျင်ပေးပြီး90ကျက်ကြားရတယ်မှတ်တရစပိန်ကောင်းတာလေးလိုချင်လို့90ကိုသူမြတ်ထည့်ရင်သွားပြရတယ်မှတ်တရစပိန်တွေကိုရှေ့ဘင်းတွေထောင်ပြီးခဏခဏတန်ရာတွေရပြရတယ်မှတ်တရလို့နေပဲကျွန်တော်ရဲ့ပထမဆုံးကိုယ်ပိုင်စပိန်ကိုကျွန်တော်တန်းချောင်းကိုစပြောင်းနေမှာလေအမေကသူမဲဆုလို့ရတဲ့ငွေနဲ့ငွေနဲ့လူတဲ့ငွေကိုသူမြတ်စီကချင်းလာပြီးကျွန်တော်တို့ပေါ်ရင်းရည်အပေါင်းဆုံးလို့ပြန်အောင်လေဘင်းမလေးကိုဝယ်ပေးခဲ့လို့ဖိဆိုင်ခဲ့ရဘူးလေတကယ်ကိုစပိန်ဆိုမှစပိန်ပါပဲကျောင်းသွားတဲ့ခြေနင်းတာနေထွက်ခဲ့ကြလို့ခောက်ခဲ့ရတာမော်စပိန်ဘေးပုတ်တဲ့နေ့တွေဆိုရင်မပြေနိုင်လို့တစ်ဖက်လောက်ကျောင်းကိုချင်းချင်းသွားခဲ့ရတာလည်းမှတ်တရကျွန်တော်ရဲ့ဘဝနဲ့စပိန်ဆိုတာရင်းနေပြီလို့ပါပဲမိလာရီယောဖူလာရီယောမိတ်မတရားတွေကိုဆက်လို့ကျွန်တော်ကကိုယ်ပိုင်စပိန်ကိုလည်းသိရှိနေပါမယ်